ဒါဆိုရင်တော့ကျွန်တော်ဒီ battery လေးကို mAh စစ်လို့ပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒီ mAh tester လေးကိုရပ်ပြလို့ရပြီဖြစ်ပါတယ်ကျွန်တော် okay တစ်ချက်နှိပ်လိုက်မှာဖြစ်ပါတယ်ဒီမှာ329 AH ပြနေတာကိုတွေ့ရမှာဖြစ်ပါတယ် Hi အားလုံးပဲမင်္ဂလာပါဒီနေ့တော့ battery mAh milliampere hour tester လေးကိုဖွင့်ဖောင်းသက်ဆိုင်အသုံးပြုကြည့်မှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင် Take Uni YouTube channel ကနေຫນွေထွေးစာကြိုဆိုပါတယ်ဒီမှာ mAh tester လေးဖြစ်ပါတယ်ဒါကိုဖွင့်ပြီးတော့သက်ဆိုင်အသုံးပြုမှာဖြစ်ပါတယ်တော့ဒါလေးကိုဖောက်လိုက်မှာဖြစ်ပါတယ်တော့လိုအပ်မယ့်ပစ္စည်းတွေကတော့ဒီ battery mAh tester kit လေးလိုမယ်ပြီးဒီမှာ18653 battery အထိုင်လေးလိုမယ်ပြီးရင်ဒီလိုမျိုးသူ့နဲ့ဒီ mAh tester နဲ့တင်တော်မဲ့ plastic ဘူးခွန်လေးတွေဖြစ်တင်တော်တဲ့အရာတစ်ခုခုကိုအသုံးပြုလို့ရမှာဖြစ်ပါတယ်အဲတော့ကျွန်တော်တို့ဒီ mAh tester kit လေးကိုဖွင့်ဖောက်လိုက်မှာဖြစ်ပါတယ်ဒီမှာဘာရေးထားလဲဆိုရင် ZB2L3 သူရဲ့ model ကတော့ ZB2L3 လို့ရေးထားပါတယ် version ကတော့ 2.3S လို့ရေးထားပါတယ်ဒီမှာ maximum က15 volt 15 volt ဖြစ်ပါတယ်ပြီးရင်3 ampere အထိအသုံးပြုလို့ရမယ်9999 AH အတွက်အသုံးပြုလို့ရမယ်လို့ဆိုပါတယ်ဒီမှာ digital display လေးပါပါတယ်ပြီးရင်ဒီမှာမီလုံး3လုံးပါတော့တွေ့ရမှာဖြစ်ပါတယ် HH ရဲ့ A ရဲ့ V ရဲ့ ampere hour ရဲ့ ampere ရဲ့ volt ရဲ့မီလုံး3လုံးပါတော့တွေ့ရပါတယ်ပြီးဒီမှာ OK ရဲ့ plus ရဲ့ minus ရဲ့ခလုတ်3ခုပါတော့တွေ့ရပါတယ်ပြီးရင်ဒါကတော့ power အတွက် micro USB အပေါက်လေးဖြစ်ပါတယ်ပြီးရင်ဒီမှာ 5W 7.5 ohm resistor နှလုံးပါတာတွေ့ရပါတယ်ပြီးရင်ဒီကတ်အထိုင်တွဲဒီမှာစကူလေးတွေပါတာတွေ့ရပါတယ်ဆိုကတ်ကိုဘယ်လိုထိုင်မလဲဆိုရင်ဒီလိုလေးထိုင်ရင်အဆင်ပြေမယ်လို့ယူဆပါတယ်ပြီးဒီ resistor နှလုံးကိုတော့ parallel ချိတ်ဆက်ပြီးတော့ဒီဟာနဲ့ချိတ်ဆက်ရမှာဖြစ်ပါတယ်ဒီအနောက်မှာဒီကဲ့ရဲ့အနောက်မှာကြည့်လိုက်မယ်ဆိုရင်ဒီမှာ5 volt power အတွက်5 volt ဒီမှာဝင်ရမှာဖြစ်ပါတယ် DC 5 volt ဖြစ်ပါတယ်ပြီးရင်ဒီမှာ wire တွေချိတ်ဆက်ဖို့အတွက်ဒီမှာရေးထားတာကတော့ဒီအစွန်ဆုံးတစ်ခုကတော့ resistor ချိတ်ရမယ့်နေရာဖြစ်ပါတယ်ဒီမှာ R ဆိုပြီးတော့ရေးထားပါတယ်ပြီးရင်ဒီလည်းနှစ်ခုကကြတော့ battery နဲ့ချိတ်ဆက်ဖို့အတွက် battery အပေါင်း battery အနုတ်အတွက်ဖြစ်ပါတယ်အဲတော့ resistor ကိုတော့ကျွန်တော်တို့ဒီမှာချိတ်ဆက်ပေးရမှာဖြစ်ပါတယ်resistor လေးကိုတော့ဒီလိုလေးပူထားလိုက်ပါတယ်ပြီးရင်ဒီဆက်ထားတဲ့နေရာလေးတွေကိုတော့ခဲဆော်ပေးမှာဖြစ်ပါတယ်ကျွန်တော်ခဲဆော်ပြီးသွားပြီဖြစ်ပါတယ်ဒီတူမှာဆိုးတဲ့အတွက်ကြောင့်မလို့ဒီဝါယာမြင်လေးနဲ့ထပ်ပြီးတော့ဆက်ပေးမှာဖြစ်ပါတယ်ပြီးဒီအထက်ကနေတက်ဆင်မှာဖြစ်ပါတယ်အဲ့တော့ဒီဟာကိုမတက်ဆင်ခင်ဒီဟာကိုအရင်အထိုင်ချမှာဖြစ်ပါတယ်
然后的嘛，光干的呢，太差嘛，ဖြစ်ပါတယ်ဒီလိုထိုင်ချမှာဖြစ်ပါတယ်ပြီးရင်ရာကိုဒီအောက်ကနေတက်ဆင်မှာဖြစ်ပါတယ်အဲ့တော့ရောဒီနာလေးမှာပေါက်ဖောက်ပြီးမှဖြစ်ပါတယ်resistor လေးတော့တက်ဆင်ပြီးသွားပြီဖြစ်ပါတယ်ပြီးရင်ဒီ battery အထိုင်လေးတက်ဆင်ပေးမှာဖြစ်ပါတယ်တက်ခဲအထိုင်ကိုတော့အထိုင်ချပြီးသွားပြီဖြစ်ပါတယ်ပြီးကျိုးဆက်တွယ်ပေးရမှာဖြစ်ပါတယ်ကျိုးတော့ဒီအောက်နေထိုးပြီးတော့ဆက်တွယ်ပေးမှာဖြစ်ပါတယ်ပေါင်းကိုဒီဘက်မှာချိတ်ဆက်ပေးမှာဖြစ်ပါတယ်အနှုတ်ကိုတော့ဒီဘက်မှာချိတ်ဆက်ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပါဝါပေးချင်မှာဖြစ်ပါတယ်ဒီမှာ3ညတွေပဲပြနေတာကိုတွေ့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တက်ခဲလေးတစ်လုံးထည့်ချင်မှာဖြစ်ပါတယ်ဒီလိုတက်ခဲလေးတစ်လုံးထည့်ပြီးတော့ဆန်းချင်မှာဖြစ်ပါတယ်ဒီတက်ခဲဘယ်နှဘိုးရှိလဲဆိုတာကိုမီတာနဲ့အရင်တိုင်းချင်မှာဖြစ်ပါတယ်လေးတက်သမားတင်းနေဘိုးလောက်ရှိတော့ပါတယ်ပါဝါလေးဖြုတ်ပြီးတော့ဘက်ထရီတိုက်ချင်မှာဖြစ်ပါတယ်အဲ့တော့ဒီ mAh tester လေးကိုစမ်းကြည့်ဖို့အတွက်ဒီမှာဘက်ထရီလေးတစ်လုံးထည့်ထားတာဖြစ်ပါတယ်အဲ့ဒါပါဝါပေးလိုက်မှာဖြစ်ပါတယ်ဒီမှာမီချိုလေးတက်ပေးလိုက်တော့ပါဝါချိုလေးတက်ပေးလိုက်တော့ဒီမှာ 4.0 volt ဆိုပြီးတော့ဘက်ထရီရဲ့ voltage ကိုပြနေတာဖြစ်ပါတယ်ဒီမှာကလုတ်3ခုရှိတာဖြစ်ပါတယ်ဒါကတော့ okay ဖြစ်ပါတယ်ဒီလေကတော့အပေါင်းဖြစ်ပါတယ်ဒီညာဘက်ကတော့အနှုတ်ဖြစ်ပါတယ်အဲ့တော့ဒီအပေါင်းကိုတစ်ချက်နှိပ်ကြည့်မှာဖြစ်ပါတယ်ဒီအပေါင်းကိုနှိပ်ကြည့်မယ်ဆိုရင်သူတို့ဒီဘက်ထရီရဲ့3 volt မှာထားပြီးတော့စစ်ပေးမှာဖြစ်ပါတယ်ဒီ mAh tester တော့များတော့အဖြစ် 2.8 volt ကနေ3 volt အထိစစ်ပေးလို့ရမှာဖြစ်ပါတယ်အဲ့တော့ short ချင်တယ်ဆိုရင်ဒီမှာအနှုတ်ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြန်ပြီးတော့တိုးချင်တယ်ဆိုရင်အပေါင်းကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့သူရဲ့ default ပါလာတဲ့3 volt နဲ့ပဲစစ်ကြည့်မှာဖြစ်ပါတယ်အဲ့တော့ okay ကိုနှိပ်လိုက်မှာဖြစ်ပါတယ် okay ကိုနှိပ်လိုက်တော့ဒါ mAh စပြီးတော့စစ်နေပြီဖြစ်ပါတယ်မီလုံးလေးက ah တလက် ampere တလက် volt တလက်ပြနေတာဖြစ်ပါတယ် ampere ကတော့1 ampere ကျော်ပါတယ်ဒီမှာ ah ကတော့ battery ရဲ့ capacity ဖြစ်ပါတယ် a ကကြတော့ဒီ battery ရဲ့ discharge လုပ်နေတဲ့ ampere ဖြစ်ပါတယ် volt ကတော့ဒီ battery ရဲ့ volt ဖြစ်ပါတယ်အဲ့တော့ဒါကိုတအောင်လောက် mAh စစ်ပြီးတဲ့အထိစောင့်ကြည့်မှာဖြစ်ပါတယ်အခု12:15 မိနစ်ကနေစပြီးတော့စစ်နေတာဖြစ်ပါတယ်
Đó là sang ngắm này lao trả để cảm sẽ bảo đấy. Phụ cả 3.13 volt. AH cả đó là bắt đầu tất là đập phía đó. Ampere cả đó nên đó đập phía bảo đấy. Volt đấy đập phía nên đó đập phía bảo đấy. 3.3 voltဖြစ်သွားပါပြီ2.2 volt 327 AH ဖြစ်သွားပြီ840 ampere ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့ဒီမှာ AH ပြနေပြီဖြစ်ပါတယ်ဒီမှာ mAh အခုလေးတင်ပဲ mAh စစ်လို့ပြီးသွားပြီဖြစ်ပါတယ်ဒီမှာ 0.329 AH ပြနေတာဖြစ်ပါတယ်အဲ့တော့ဒီဘက်ထရီလေးကတော့329 mAh ရှိပါတယ်အဲ့တော့ဒီဘက်ထရီလေးကတော့329 milliampere hour ကျန်တာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီဘက်ထရီလေးကို mAh စစ်လို့ပြီးသွားပြီဖြစ်ပါတယ်အဲ့တော့ဒီ mAh tester လေးကိုရပ်ပြလို့ရပြီဖြစ်ပါတယ်ကျွန်တော် okay တစ်ချက်နှိပ်လိုက်မှာဖြစ်ပါတယ်ဒီမှာ329 AH ပြနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီဘက်ထရီလေးကို mAh ဆက်လိုက်တာနိုင်ဝက်လောက်ကြာသွားတာဖြစ်ပါတယ်သူရဲ့ mAh ကတော့329ကျန်တာကိုတွေ့ရပါတယ်အဲ့တော့ကျွန်တော်ပေါင်းပါလေပြန်ဖြုတ်လိုက်မှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ battery mAh tester လေးကိုဖွင့်ဖောက်ပြီးတော့သက်ဆိုင်အသုံးပြုပြသွားတာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲနောက်ရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့